မင်္ဂလာပါဒီနေ့ဆရာတို့လေ့လာမယ့်အကြောင်းအရာကတော့ past continuous ဖြစ်ပါတယ် past continuous ဖြစ်ပါတယ်ပထမဆုံး past continuous တဲ့ form structure ကိုလေ့လာကြည့်ရအောင် affirmative မှာတော့ subject plus was were plus verb ing ဖြစ်ပါတယ် negative မှာတော့ subject plus was were plus not plus verb ing ဖြစ်ပါတယ် question မှာကြတော့ was were plus subject plus verb ing ဖြစ်ပါတယ်တတိထားရမှာဖြစ်ပါတယ်ကိုရေးရမယ့်အကြောင်းအရာဒီကိုရေးရမယ့်ကာလကိုရေးရမယ့် structure ဒီ past continuous ဖြစ်တယ် positive ဖြစ်တယ် negative ဖြစ်တယ် question ဖြစ်တယ်အဲ့လိုမျိုးဆိုရင်တော့ဒီ form ဒီ structure ကနေရေးရမှာဖြစ်ပါတယ်မာလို့မဖြစ်ပါဘူး example ကိုကြည့်ရအောင် I was watching television at 8 o'clock last night နေ့ည7 နာရီမှာငါရုပ်မြင်သံကြားကိုကြည့်နေခဲ့တာဒါဒီ positive တနည်းအားဖြင့် affirmative မှာရေးထားတဲ့ဝတ်ကြဖြစ်ပါတယ် I was not watching television at 8 o'clock last night I wasn't watching television at 8 o'clock last night မနေ့ည7 နာရီမှာငါရုပ်မြင်သံကြားမကြည့်နေခဲ့ဘူးဒါဒီ negative sentence structure နဲ့တိစောက်ထားခြင်းဖြစ်ပါတယ် When you watch television at 8 o'clock last night နေ့ည7 နာရီမှာနေရုပ်မြင်သံကြားကြည့်နေခဲ့တာလားဒါ question နဲ့တိစောက်ထားတဲ့ past continuous ကိုအသုံးပြုထားတဲ့ sentence တစ်ခုဖြစ်ပါတယ် Okay past continuous မှာဘယ်လိုမျိုးအနေထားမှာသုံးရတယ်လဲဆိုရင်တော့ဆရာတို့လေ့လာဖို့လိုပါတယ်ဒီအနေထားကိုဆရာတို့လေ့လာကြည့်ရအောင်ဘယ်နေရာမှာလေ့လာတယ်လဲဆိုရင် to describe ဖော်ပြဖို့ဖြစ်တယ် an action အပြုအမူလုပ်ဆောင်မှုတွေမှာ event ဖြစ်ရတဲ့မှာနော် or situation အနေထားတွေမှာ that was in progress ဇက်တိုက်လုပ်နေတဲ့ at a specific time in the past အတိတ်ကာလမှာတိကျမှုဖြစ်တဲ့အခြေအနေတွေကိုဇက်တိုက်ဖြစ်နေတာတွေကိုဖော်ပြတဲ့အခါမှာဆိုအသုံးပြုရပါတယ်အထူးသဖြင့်ဘယ်လိုမျိုးအနေအထားတွေမှာလဲ action လားနော်လုပ်ရက်တလား event အဖြစ်အပျက်တွေလားဒါမှမဟုတ် situation တွေမှာလားဒီ action event situation တွေက past အတိတ်ကာလမှာလုံးဝကိုတိကျတဲ့အချိန်တိကျတဲ့အနေအထားကိုဖော်ပြတဲ့အခါမှာဇက်တိုက်ဖြစ်နေတာတွေကိုဖော်ပြတဲ့အခါမှာဒီ past continuous ကိုအသုံးပြုရခြင်းဖြစ်ပါတယ် example ကိုဆက်လက်ပြီးတော့လေ့လာကြည့်ရအောင် In 1982 we were living in a small flat in Bristol in 1982 1982မှာနော် we were living ငါတို့နေထိုင်ခဲ့တာ in a small flat နော်တိုက်ခန်းသေးသေးလေးမှာ in Bristol မှာ1982ခုနှစ်တုန်းကငါတို့တိုက်ခန်းသေးသေးလေးမှာနေထိုင်ခဲ့တာနော် specific time ဖြစ်တဲ့ in 1982နော် progress ဖြစ်တဲ့ were living နေထိုင်ခဲ့သည်ဆိုတဲ့အနေအထားကိုပြောခြင်းဖြစ်ပါတယ် now example တစ်ခုကြည့်ရအောင် in May of last year she was studying hard for her final exam in May of last year past ဖြစ်တဲ့ specific time တိကျတဲ့အချိန်ကိုလည်းဖော်ပြခြင်းဖြစ်တယ် was study progress နော် progress ဆိုတဲ့လှုပ်ဆောင်နေစေအနေအထားကိုဖော်ပြခြင်းဖြစ်တယ်နော် in May of last year မနေ့ကမေလမှာ she was study hard သူမတော်တော်လေးကိုကြိုးစားခဲ့တာ for her final exam သူမရဲ့နောက်ဆုံးစာမေးပွဲအတွက်သူမတော်တော်လေးကိုကြိုးစားခဲ့တာလို့ပြောတာနောက်တစ်ခု at 6 o'clock this morning I was walking along the beach နော် at 6 o'clock this morning ဒီမနေ့6 နာရီမှာ I was walking ငါလမ်းလျှောက်ခဲ့တယ် along the beach ကမ်းခြေတစ်လျှောက်ငါလမ်းလျှောက်နေခဲ့တာဒီမနေ့6 နာရီမှာလေကမ်းခြေတစ်လျှောက်ငါလမ်းလျှောက်နေခဲ့တာဆိုတာကိုပြောတာအချိန်နေ specific time ဖြစ်တဲ့ at 6 o'clock this morning ကိုဖော်ပြတယ်
progress ဖြစ်တဲ့ was working ကိုလည်းဖော်ပြထားတယ်ဒါက past continuous ကိုရည်ညွှန်းခြင်းဖြစ်ပါတယ် now example တစ်ခုကြည့်အောင် the wine was dirty the whole of yesterday afternoon the whole of yesterday afternoon နော်မနေ့ကမွန်းလွဲပိုင်းတမန်မွန်းလွဲပိုင်းနော်တမန်ဟိုနေ့ခေပေါ့တနည်းအားဖြင့်တနေ့ကုန်ပေါ့အဲ့လိုမျိုးအခြေအနေမှာ why ကောင်းလေးက was study လေ့လာနေတယ်သင်ခန်းစာလေ့လာခဲ့တယ်စာကြိုးစားနေခဲ့တယ်လို့ပြောတာနော် specific time ဖြစ်တဲ့ the whole of yesterday afternoon ကိုလည်းဖော်ပြတယ်နော် progress ဖြစ်တဲ့ what study ကိုလည်းဖော်ပြတယ်နော်ဆိုတော့တိကျမှုအခြေအနေတွေကိုလည်းဖော်ပြတယ် progress ဖြစ်တဲ့လှုပ်ဆောင်မှုလှုပ်ဆောင်နေစေအနေထားကိုလည်းဖော်ပြတဲ့အခါမှာဆိုရင် past continuous ကိုအသုံးပြုရခြင်းဖြစ်ပါတယ် okay နောက်တစ်ချက်ကြည့်ရအောင် why ကိုသုံးလို့လည်းရပါတယ်ဘယ်လိုအနေထားမှာလဲဆိုတော့ two action နှစ်ခုဖြစ်နေတဲ့အချိန်မှာ do it at the same time တစ်ချိန်တည်းမှာပဲเนาะတစ်ချိန်တည်းမှာပဲ activities action နှစ်ခုကိုပြုလုပ်နေတဲ့အတော်အတွင်းကိုဖော်ပြချင်ရင်လည်းပဲဂျားထဲမှာ why ကိုသုံးပြီးတော့ဆက်ထားပြီးတော့တိစောက်လို့ရတယ်လို့ပြောတာ example ကိုကြည့်ရအောင် he was cooking the dinner he was cooking the dinner ညနေစာသူချက်ပြုတ်နေခဲ့တာ why ဇင်တွင် she was talking to him ဆိုတော့ညနေစာလဲချက်ပြုတ်တယ်တစ်ဖက်မှာလည်းပဲစကားပြောနေတယ်ချက်ပြုတ်နေရင်းနဲ့ပြောနေတယ်အဲ့ဒါကိုပြောတာ activities နှစ်ခုကိုတစ်ပြိုင်နက်သုံးတယ် activities နှစ်ခုကိုတစ်ပြိုင်နက်လုပ်တယ်လုပ်တဲ့အခါမှာအဲ့ activities နှစ်ခုကိုဂျားထဲမှာ why ဆိုတဲ့စကားလုံးကိုဂျားခံပြီးသုံးခြင်းဖြစ်ပါတယ်နောက်တစ်ခုကြည့်ရအောင် he was driving along this morning why I was thinking about what you said no so he was driving along this morning ဒီမနေ့တခြားမှာသူကားမောင်းနေခဲ့တာ why I was thinking about what you said အဲ့ကားမောင်းနေစဉ်ခက်အတော်တွင်မှာမင်းဘာပြောနေခဲ့လဲဆိုတာလဲစဉ်းစားနေခဲ့တာနော်ဆိုလိုတဲ့သဘော activities နှစ်ခုကိုတစ်ပြိုင်နက်လုပ်နေတာနော်တစ်ဖက်မှာကားမောင်းနေတယ်သူကားမောင်းနေတဲ့အချိန်တစ်ဖက်မှာကားမောင်းနေတဲ့အချိန်ဒီတစ်ဖက်မှာစဉ်းစားနေတဲ့အချိန်ဆိုတော့တစ်ပြိုင်နက်ဖြစ်နေတယ်အဲ့အတွက်ကြောင့်သူဘာသုံးလဲဆိုတော့ why ကိုသုံးခြင်းဖြစ်တယ်လို့ပြောတာ okay နောက်တစ်ခုကတော့ဘာကိုအခြေခံပြီးသုံးလို့ရတယ်လဲဆိုတော့ with adverbial beginning with or night or morning adverbial ဆိုတာ adverb စကားလုံးတွေနဲ့လည်းသုံးလို့ရပါတယ်เนาะဘယ်လိုမျိုးကိုအခြေခံပြီးတော့လဲဆိုတော့အဲ့ adverb ရဲ့ရှေ့မှာ or ထပ်ပြီးတော့သုံးလို့လည်းရတယ်လို့ပြောခြင်းဖြစ်ပါတယ်အထူးသဖြင့် all night လိုမျိုး on morning အဲ့လိုမျိုးတွေကိုလည်းပဲအခြေခံပြီးတော့လေ past continuous ကိုသုံးလို့ရပါတယ် example ကိုကြည့်ရအောင် I was watching television on evening တညနေလုံးเนาะတညနေလုံး I was watching television ရုပ်ရှင်ကြည့်နေခဲ့တာနောက်တစ်ခု where you working all weekend စနေတနင်္ဂနွေနေ့မှာเนาะစနေတနင်္ဂနွေနေ့ရက်တစ်ပတ်မှာမင်းဘာတွေလုပ်နေခဲ့တာလဲအဲ့ဒါကိုပြောချင်တာ where you working all weekend ဘာတွေလုပ်နေခဲ့တာလဲစနေတနင်္ဂနွေနေ့ရက်လုံးဒီလိုမျိုး weekend တစ်ခုလုံးကိုပြောချင်တဲ့အခါမှာဆိုရင်လည်းပဲဒီလိုမျိုး all night all morning all evening all weekend ဒီလိုမျိုးတွေကိုထည့်ပြီးတော့လည်းပဲ past continuous ကိုသုံးလို့ရပါတယ်လို့ပြောတာ okay နောက်တစ်ခုကိုတတိထရမယ့်အနေထားရှိနေပါပြီဘယ်လိုမျိုးအခြေအနေမှာလဲဆိုရင် to describe the background and set the sense for a narrator in the past เนาะအတိတ်ကာလမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေเนาะပြီးတော့အကြောင်းအရာတွေကိုเนาะရုပ်ရှင်ဆန်ဆန်เนาะရုပ်ရှင်ဆန်ဆန်ပြန်ပြောတဲ့အခါမှာဆိုရင်လည်းပဲ past continuous ကိုသုံးရခြင်းဖြစ်ပါတယ်เนาะအတိတ်ကာလမှာဖြစ်ပျက်ခဲ့တာတွေကိုเนาะ
ရုပ်ရှင်ဆန်ဆန်နဲ့နော်အဖြစ်အပျက်တွေဝိထုတွေအကြောင်းအရာတွေကိုဒီလိုမျိုးပြန်ပြောတဲ့အခါမှာဆိုရင် past continuous ကိုအသုံးပြုရခြင်းဖြစ်ပါတယ်ကြည့်အောင် example ကို the wind was blowing and the rain was breaking down လေကလည်းတိုက်ခိုက်နေတယ်မိုးကလည်းပဲရွာချနေခဲ့တယ်ရွာချနေ Johnson was studied at the bus stop showering Johnson ကတော့ bus stop နော်ကမ္မတိုင်မှာတော်တော်ကြီးနဲ့မတ်တရနေခဲ့တယ် He was trying to imagine သူစိတ်ကြိုးစားပြီးစိတ်ကူးရင်တာကတဲ့ Be at home sitting by one and fire one fire နော်အိမ်မှာရှိတဲ့ဘာလဲဆိုတော့မီးဖို့လေးဖို့မီးခိုလုံပြီးတော့ထိုင်ပြီးတော့မီးခိုလုံနေတယ်ဆိုရယ် imagine စိတ်ကူးရင်ပြီးတော့သူတွေးပြီးတော့စိတ်ကူးရင်နေပြီးတော့အနှွေးတက်ကိုယူရဲဆိုရယ်ခံစားချက်နဲ့သူ bus stop မှာရနေပြီးတော့ imagine ပေါ့စိတ်ကူးရင်ခဲ့တာတဲ့ Finally နောက်ဆုံးမှာတော့ he saw the headlight of the bus approaching နောက်ဆုံးမှာတော့ bus ကလာနေတာကိုသူမြင်လိုက်ခဲ့တယ်နော်ဆိုတော့ဒါကတကယ်ကို narrative ပေါ့ပုံပြင်ဆန်းဆန်းအကြောင်းအရာဆန်းဆန်းပြောတဲ့အခါမှာဆိုဒီလိုမျိုးတွေကိုသုံးရခြင်းဖြစ်တယ်ဘယ်လိုမျိုးကိုသုံးရလဲဆိုတော့ past continuous ကိုသုံးရခြင်းဖြစ်ပါတယ်ကဲနောက်တစ်ခုကြည့်အောင် I was sitting at the bus stop bus stop မှာထိုင်နေခဲ့နေစမှာပဲထိုင်နေခဲ့တယ်ပေါ့ it was getting dark အဲ့အချိန်မှာပဲပါလဲမောင်းလာတယ် and I was feeling tired မောပန်းလာတယ်ပြင်ပန်းလာတယ် I was waiting for a man ငါလူတစ်ယောက်ကိုစောင့်နေခဲ့တယ် call အဲ့လူရဲ့နာမည်ကပါလဲဥပိုက်ဆန်ဆိုတဲ့လူတစ်ယောက်ကိုငါထိုင်ဆောင်နေခဲ့တာလို့ပြောတာဒီလိုမျိုးဝိထုဆန်းဆန်းဒီလိုမျိုးဖြစ်ပျက်ခဲ့တဲ့အခြေအနေတွေကို narrative တွေကိုเนาะပြန်ပြောတဲ့အခါမှာဆိုရင်လည်းပဲဒီလိုမျိုးတွေကိုသုံးရတယ်ဘာတွေသုံးရဆိုတော့ past continuous ကိုသုံးရခြင်းဖြစ်တယ်လို့ပြောပါတယ် note တတိထားရမယ် simple past နဲ့ past continuous ကိုတတိထားရမယ်အချက်တစ်ချက်ဖြစ်ပါတယ်ဒါပေမဲ့မှတ်ထားရမှာက long action verb เนาะအကြောင်းအရာတစ်ခုတွေ့မယ် long action verb သူ့ရဲ့ action verb ကလှုပ်ဆောင်မှုကလုံးဝကြာညောင်းနေတဲ့အချိန်ကာလကိုဖော်ပြနေပြီဆိုရင်တော့အဲ့ဒီ verb ကိုဘာ verb ပုံစံမျိုးနဲ့ရမလဲဆိုတော့ past continuous ပုံစံနဲ့ရေးရပြီးတော့เนาะလုပ်နေတဲ့ action verb ကအချိန်တော်တွေ့ခဏလေးပဲเนาะအချိန်တော်တွေ့ကတူတောင်းနေမှုကိုပြတ်တနေတယ်အဲ့ဆိုရင်တော့ simple past ပုံစံနဲ့ရေးရမှာဖြစ်ပါတယ် example ကိုကြည့်ရအောင် they were watching and film when we arrived they were watching and film သူတို့ရုပ်ရှင်ကားကြည့်နေတယ် when we arrived ငါတို့ရောက်နေတဲ့အခါမှာဒါပေမဲ့သူတို့မရောက်ခင်မှာသူတို့ကရုပ်ရှင်ကိုကြည့်နေခဲ့တာဆိုရင် were watching ဒါက long action verb ဖြစ်တယ် long action verb ဖြစ်တဲ့အတွက်ကြောင့်လို့ past continuous ပုံစံနဲ့သုံးရမှာဖြစ်တယ်เนาะ when we arrived ဆိုတာကသူတို့ရုပ်ရှင်မကြည့်ခင်เนาะသူတို့မရောက်ခင်မှာเนาะငါတို့မရောက်ခင်မှာသူတို့ကရုပ်ရှင်ကြည့်နေခဲ့တာရုပ်ရှင်ကြည့်နေခဲ့တယ်ဆိုတော့ long action verb ရောက်ခဲ့တာဆိုတာခဏလေးပဲဆိုတော့ we arrived okay เนาะပြန်ပြောမယ်ငါတို့မရောက်ခင်မှာသူတို့ကရုပ်ရှင်ကြည့်နေခဲ့တာရုပ်ရှင်ကြည့်နေခဲ့တယ်ဆိုတာကသူ့ရဲ့ action ဒီ long အချိန်ကာလကကြာရှည်နေပြီအဲဒါကြောင့်မို့ past continuous we arrived ကအခုလေးတင်ပဲရောက်တာเนาะရောက်တဲ့အခါမှာအချိန်က period ကခဏလေးပဲတူလေးပဲဖြစ်တဲ့အတွက်ကြောင့်မို့ simple past သုံးရခြင်းဖြစ်တယ်အဲ့ဒါကိုပြောခြင်းဖြစ်တယ်နောက်တစ်ခု she was studying law when the war started she was studying law သူဥပဒေပညာရပ်ကိုလေ့လာနေခဲ့တယ် when the war started เนาะဘာလဲဆိုတော့စစ်လည်းဖြစ်ခဲ့တယ်ဆိုတော့စစ်မဖြစ်ခင်မှာဥပဒေပညာဘာသာရပ်ကိုသူအရှင်ကလေ့လာခဲ့တာကြာနေပြီလို့ပြောတာเนาะအဲဒါကြောင့်မို့ long action verb ဖြစ်တယ်เนาะဆိုတော့ဘာသာပြန်လို့ရှိရင်တော့
စစ်ပွဲဖြစ်တဲ့အခါမှာသူဥရိပညာဘုရားကိုလေ့လာနေခဲ့တာနော်ဆိုတော့ action တစ်ခုရှိတယ် action တစ်ခုရှိတဲ့အခါမှာပထမ action နဲ့ဒုတိယ action ကိုကြည့်ဖို့လိုတယ်ဘာ action ပဲကြည့် long action verb လား short action verb လားဆိုတာသိဖို့လိုတယ်အကယ် long action verb ဆိုရင်တော့ past continuous ပုံစံနဲ့သုံးရမယ်အကယ်၍ short action verb ဆိုရင်တော့ simple past ပုံစံနဲ့သုံးရမယ်အဲ့ဒါကိုပြောချင်းဖြစ်တယ်နောက်တစ်ခု he was studying his lesson but the power went off သူအင်စာတွေသင်ခန်းစာတွေလေ့လာနေခဲ့တာ but the power went off battery အားကုန်တဲ့အခါမှာဆိုတော့ battery အားမကုန်ခင်မှာသူကအင်စာတွေကိုလုံးနေခဲ့တာကိုပြောတာသူအင်စာလုံးနေခဲ့တာကအကြာကြီးပဲ battery power off မလုပ်ခင်တည်းကဆိုတော့အင်စာတွေလုံးနေခဲ့တဲ့အချိန်တွေက long action verb ဖြစ်တယ် power off ကခုနလေးတင်မယ် short period ဖြစ်တယ်အဲ့ဒါကြောင့်မလို့ short action verb ဖြစ်တယ်အကယ်၍ long action verb ဆိုရင်တော့ past continuous short action verb ဆိုရင်တော့ simple past ဖြစ်တယ်နောက်ဆက်တစ်ခု as I was going up to stairs ပေါ့အပေါ်ရက်ကိုငါတက်သွားနေစမှာပေါ့ the phone rang phone needed ဆိုတော့ပြောချင်တဲ့သဘောကသူအပေါ်ထကိုတက်နေတဲ့အတော်တွင် long action verb the phone ကခုနလေးတည်းပဲ rang needed ကြားတယ်နော်သွားနေတဲ့အတော်အတွင်းဆိုတော့ long action verb နဲ့ phone ကခုနလေးတည်းပဲမြင်နေတဲ့ short action verb နဲ့တိစောက်ထားတာ long action verb ဖြစ်တဲ့ကြောင့်လို့ was going နော် past continuous short action verb ဖြစ်တဲ့ကြောင့် rang simple past သုံးရခြင်းဖြစ်တယ်ဒါက simple past နဲ့ past continuous တဲ့ထူးခြားချက်သူတို့နှစ်ခုကိုနိုင်ရှိပြီးသုံးရတဲ့အခါမှာတတိထားဖို့လိုပါတယ်ကျေးဇူးတင်ပါတယ်